ဘာသာရေးအခမ်းအနားတွေကိုအကြမ်းဖက်စစ်ကောင်ဆောင်ပိုကျုံမှုကြီးမင်းအောင်လှိုင်တက်ရောက်နေတာဟာဘာသာရေးကိုနိုင်ငံရေးအကျိုးအမြတ်အတွက်အသုံးချခြင်းလို့သာဖြစ်ကြောင်းနှွေဦးတော်လန်ရေးမြန်မာမွတ်စလင်ကွန်ရက်ဦးဆောင်အဖွဲ့ဝင်ဦးထွန်းကြည်ကဝေဖန်သုံးသပ်လိုက်ပါတယ်အကြမ်းဖက်စစ်ကောင်ဆောင်ဟာတစ်ဖက်ကနိုင်ငံတော်အာဏာကိုအဓမ္မလူယူပြည်သူလူထုကိုတပ်ဖြတ်ညှဉ်းပန်းနှိပ်စက်ဖမ်းဆီးနေပြီးတစ်ဖက်ကတော့ထင်ရှားတဲ့ဘာသာရေးအခမ်းအနားတွေကိုဟန်ပြလိုက်လံတက်ရောက်နေတဲ့အတွက်ဦးထွန်းကြည်ကအခုလိုဝေဖန်လိုက်တာဖြစ်ပါတယ်။နိုဝင်ဘာ6ရက်နေ့ညနေပိုင်းကရန်ကုန်မြို့ရန်ကင်းမြို့နယ်တဲကရှရီမဟာလက်ချမီမေတော်ကြီးဖျားကျောင်းမှာပြုလုပ်တဲ့ဟိန်နူရိုးရာဒီပါဝလီမိထွန်းပွဲတော်ကိုစစ်ကောင်းဆောင်ကသွားတက်ခဲ့ပြီးမိထွန်းပူဇော်ခဲ့ပါတယ်ဒီလှုပ်ရှက်ဟာစိတ်ကောင်းချိတ်ပြီးခွေးသားရောင်းနေတဲ့လှုပ်ရက်အတုအယောင်နဲ့ဟန်ပြရဲ့လှုပ်ဆောင်ချက်သာဖြစ်ပြီးစကောင်းဆောင်ဟာဗုဒ္ဓဘာသာအပါအဝင်ဘာသာတွေအလုံးအပေါ်မှာယုံကြည်သက်ဝင်လို့မဟုတ်ပဲတကယ်အားပေးလို့မဟုတ်ပဲစေတနာတရားတရားထက်တန်လို့မဟုတ်ဘူးဆိုတာလက်တွေ့လောက်ရက်တွေကတသက်ပဲလို့ဦးထွန်းကြည်ကဝေဖန်လိုက်ပါတယ်စကောင်းဆောင်ဟာဘာသာရေးပွဲတွေကိုဟန်ပြလိုက်တက်ပြီးတစ်ဖက်မှာတော့တန်ဃာတော်တွေအပါအဝင်ဘာသာရေးခေါင်းဆောင်တွေကိုသူနဲ့အမြင်မတူတာနဲ့ညှဉ်းပန်းနှိပ်စက်နေတဲ့သတင်းတွေကသက်သေခံနေပါတယ်။ရွှေညဝါဆရာတော်ကြီးအပါအဝင်တခြားသောတန်ဃာတော်တွေကိုနိုင်ငံရေးအမှုအမျိုးမျိုးတက်ပြီးဖမ်းဆီးထားတာကလည်းအများအသိဖြစ်ပါတယ်။မကြာသေးခင်ကပဲချင်းပြည်နယ်မှာရှိတဲ့ခရစ်ယာန်ဘာသာရေးခေါင်းဆောင်တွေကိုစစ်ကောင်စီတပ်တွေကရိုက်နှက်နှင်းဆဲတယ်ဆိုတဲ့သတင်းကလည်းတက်လာပါသေးတယ်။အနက်ပါလေကြောင်းပုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရသူတွေကိုစေကုသခွင့်မရအောင်ပိတ်ပင်ထားလို့ခရစ်ယာန်ဓမ္မဆရာတော်တွေကတွားရောက်ညှိနှိုင်းတောင်းပန်တာဝင်ခွင့်မပေးဘဲမောင်းထုတ်ခဲ့တဲ့ဖြစ်ရပ်ကလည်းရှိနေပါတယ်။စကောင်းဆောင်ဟာဒီပါဝလီမိထွန်းပွဲတော်ကိုသွားတက်ရုံမကပဲဒီပါဝလီပွဲတော်ဟာဂန္ဓာလို့ခေါ်တဲ့မကောင်းမှုအင်အားစုကိုကလျာဏဆိုတဲ့ကောင်းမှုအင်အားစုကအနိုင်ရတာအဝိဇ္ဇာဆိုတဲ့အသိဉာဏ်ကင်းမဲ့မှုအမှောင်ဓုကိုပယ်ခွင်းပြီးဝိဇ္ဇာဆိုတဲ့အသိဉာဏ်အလင်းကိုစောင့်နိုင်ဖို့အဓမ္မဆိုတဲ့မှားရွံ့တဲ့သဘောတရားတွေကိုဓမ္မဆိုတဲ့သစ္စာတရားကအနိုင်လိုက်တဲ့အထိတ်အမှတ်ပွဲဖြစ်တယ်လို့တောင်ဒီပါဝလီရဲ့အတိတ်ပဲဖွင့်ဆိုချက်ကိုပြောခဲ့သေးရလို့သိရပါတယ်ပြောင်စုသမရမြန်မာနိုင်ငံတော်ကြီးမှာဘာသာကြီး၄ဘာသာနဲ့တခြားသောနှစ်ကိုးွယ်ယုံကြည်မှုတွေကိုအတိမတ်ပြုပြဋ္ဌာန်းထားပြီးအဲ့ဒီဘာသာတွေကိုအစိုးရအနေနဲ့တက်နိုင်သမျှကူညီစောင့်ရှောက်ရမယ်လို့2008အခြေခံဥပဒေထဲမှာပါရှိတဲ့အတွက်ဟိန်းနူဘာသာအပါအဝင်တခြားဘာသာကြီးတွေကိုနိုင်ငံတော်ကအတိအမှတ်ပြုပြီးတက်နိုင်သမျှကူညီစောင့်ရှောက်သွားမယ်လို့လည်းစကောင်းဆောင်ကဒီပါဝလီမိထွန်းပွဲမှာပြောခဲ့ပါသေးတယ်။ဘာသာကြီးတွေကိုတက်နိုင်သမျှကူညီစောင့်ရှောက်သွားမယ်ဆိုတဲ့စကောင်းဆောင်ပါဇက်ကပြောထွက်ခဲ့တဲ့အချိန်နဲ့မရှိမနှောင်းမှာပဲမန္တလေးကခရစ်ယာန်မိဘမဲ့ကျောင်းတစ်ကျောင်းကကလေးတွေနဲ့စာသင်ပေးနေတဲ့ခရစ်ယာန်သီလရှင်တွေကိုမောင်းထုတ်ပြီးကျောင်းကိုချိတ်ပိတ်ခဲ့ပါသေးတယ်။လုံရက်နဲ့ပါဇက်ကထွက်နေတဲ့ဇကားတွေဟာတခြားစီဖြစ်နေတဲ့အကျန်းဖက်စစ်ကောင်းဆောင်ရဲ့အဆက်မဲ့မှုကတော့အံ့ဩလောက်စရာတမျိုးပြီးတမျိုးမယိုးနိုင်အောင်ပါပဲ။စကောင်းဆောင်နဲ့အတူဒီပါဝလီမိထွန်းပွဲတော်ကိုတက်ရောက်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာတန်အမတ်ကြီးတွေကတော့သူနဲ့ပလင်းတူဘူးဆိုအကြမ်းဖက်အားပြီးညှိနှောင်းနိုင်ငံတွေဖြစ်တဲ့ရုရှားတန်အမတ်ကြီးနဲ့အိန္ဒိယတန်အမတ်ကြီးတွေဖြစ်ပါတယ်။လာမယ့်ဒီဇင်ဘာခရစ်စမတ်ပွဲတော်ကြာရင်လေအကြမ်းဖက်စကောင်းဆောင်အနေနဲ့ဘာတွေဟန်ပြလှုပ်ပြပြောပြအောင်မလဲဆိုတာစောင့်ကြည့်ရအောင်မှာဖြစ်ပါတယ်။စကောင်းဆောင်အနေနဲ့ဒီလိုမျိုးတွေရှောက်လုပ်နေတာဟာဘာသာကြီးတွေကိုကူညီတာမဟုတ်ပဲဘာသာပေါင်းစုံအပေါ်မှာဘာသာသဒ္ဒနာညှိုးနွမ်းစေလိုတဲ့ယာစဝတ်မှုကိုပြောင်ကျက်ကျကျူးလွန်နေတာနိုင်ငံရေးအမျက်ထုတ်လို့မှုနဲ့လှုပ်ဆောင်နေတဲ့အကြောင်းသာဖြစ်တဲ့အကြောင်းတင်ဆက်လိုက်ရပါတယ်